ကနေ့ဒီသားကြီးတွင်ရင်းရင်လိုက်များမှာအခွန်ပေးဝါရရှိရေးရင်းရင်ပိုင်ရှင်များအစီအမည်ချုံးမွေးစွာပြည့်စွဲနိုင်ရေးစတဲ့ရွေချက်တွေနဲ့ရင်းရင်လိုင်းရှင်များတက်တန်းတူခြင်းအသိပြုလုပ်ခြင်းတို့ကိုအခွန်ပေးဆောင်ပြီးမှပြုလုပ်ပေးဖို့တတ်မှတ်ကြေညာထားခဲ့တာဖြစ်ပါတယ်အခုလိုတတ်မှတ်ကြေညာထားခဲ့ပေမဲ့ကိုဗစ်ကာလအတွင်းမှာရင်းရင်ပိုင်ရှင်တွေအနေနဲ့တွာလာကန့်သတ်မှုတွေကြောင့်စီ
ลงไว้ไล่เสร็จลาลงได้นี่มันเนี่ยอดิษฐ์ဖြစ်ဖြစ်တဏ္ဍာနုဖြစ်ဖြစ်ဟိုအခွင့်ကြေးပြီးမှထုတ်ပြင်မယ်ဆိုတော့ထုတ်ပြင်ထုတ်ပြင်မယ်လို့လုပ်ခဲ့တာပေါ့ဒါပေမဲ့ဒီကိုဗစ်ကာလနဲ့ကြောက်တဲ့အခါကျတော့ဒီရင်းပါရှင်နေတဲ့ဒီအခက်အခဲတွေကရှိနေတာဟုတ်အခက်အခဲတွေရှိနေတာသူတို့ကသွားဟိုဘယ်လိုပြောမလဲ ตั้วลาล่ะอาเซมบีดาริหนาวပြီးတော့ဒီစီဝါရေးလောလောဆယ်ချက်တဲ့နေရာတွေဖြစ်တဲ့အတွက်သူတို့ရဲ့အခက်အခဲကိုရှေ့ရှုပြီးတော့တို့ဒီရိုးချုပ်ကနေမလုံးလိုက်လဲဆိုတော့အခွန်ကြည်တဲ့ဆောင်မိသားရေရင်ကိုတခါထုတ်ပြင်မယ်တစ်နှစ်တစ်ပတ်ပုံမှန်တိုင်းထုတ်ပြင်သွားမယ်အခွန်မကြည်မပေးဆောင်နိုင်သေးတဲ့ရေရင်ကိုယာယီ၃လထုတ်ပြင်မယ်အခုလိုဖြစ်ရှော့ဆောင်ရွက်ပေးခြင်းအပြင်ရေရင်ပန်ရှင်
yashi lanai ma phit bi yejong pu saung yin nyon cha mu u zi thana a ni ne le long ngan lou kan ya ma a sin pye mu rue shi la nai ma phit de lo le u zi mu ga so ba de ni ni le ya lo tu a wo lu pye ma one store yi lo lou wa da ma hout de twa tu a tou la do a chein ya ba la bo tu ba wo pat san su wa da ba phit phit twa la da phit phit di tou la nwe ma tu a phwe saung mu ywa twa tu saung ywe lo ya da bo season lo ya da bo a khon ni ne le kha rai so tu a a khon chaung cha da pu lai da bo ကိုလိုက်တော့ကြသူပိုင်ရှင်ကလာမဆောင်ဘူးဆိုလို့ရှိရင်သူ့မှာလည်းအခွန်မရသေးဘူးပေါ့အခုကတော့မဖြစ်မနေသွားဆောင်ရတဲ့အခွန်ကလည်းအခွန်တွေရတို့ပြရမယ်လုပ်ငန်းရှင်ကလည်းဝန်တော့ဘဖြစ်ဖက်နဲ့ဟိုတုံးလာအတွင်းမှာပဲစီလီယံလောက်သွားလို့ရတယ်ဆိုတော့ဒါတို့အတွက်လည်းစီလီယံပါပေါ့ဌာနအနေနဲ့ကလည်းလိုင်းစင်းလုံငန်းလိုင်းစင်းကလည်းဖုန်မတိုင်းဆက်ထုတ်ပေးသွားလို့ရတယ်စကိုင်းလိုက်တဲ့တ
ီကံချက်တွေနဲ့အညီပုံမှန်ပြန်လည်ပြည့်စွဲလာခဲ့တာလည်းဖြစ်ပါတယ်။